โอเคมิงลาบาဒီနေ့ဒီဗီဒီယိုလေးကဒီနေ့မှအသစ်ဆက်ဆက်ဝင်လာတဲ့ DJI Osmo Pocket 3ပေါ့နော် Creator Combo လေးကို unboxing လုပ်မှာဖြစ်ပါတယ်အရင်ကဝယ်ထားတဲ့အဟောင်းကျွန်တော်ရဲ့ဒီမှာ Osmo Pocket 1 ਨੇ ဘလောက်กว่าလဲဆိုတာပေါ့နော်ဘယ်လိုတွေပြောင်းလဲသွားတယ်ဆိုတာအနှဲငယ်လေးရှင်းပြပြီးတော့အနှဲငယ်လေးနိုင်ရှင်းပြီးတော့ဒီဗီဒီယိုလေးကိုလုပ်မှာဖြစ်ပါတယ် Creator Combo နဲ့ Creator Combo မဟုတ်တဲ့ကောင်နဲ့ယူနဲ့ဘာกว่าတယ်လဲဆိုရင် Creator Combo ကဘာပါတယ်လဲဆိုရင်မိုက်ပါတယ်တော့ PC ဆုံဆုံလေးလင်းပါတယ်ဈေးလဲกว่าတယ်ဗောနော်โอเคသူရဲ့ဘူးလေးကတော့ share လုပ်ထားပြပါတယ်အဒီကောင်ကဘာလဲဆိုတော့ DJI ရဲ့ sticker sticker သူထည့်ထားပြတာဖြစ်မယ်ကျွန်တော်သိကြမသိဗောနော်ဒါပေမဲ့ဒါ sticker မှသိတာပါတယ်ဒီကောင်ကဘာလဲဆိုတော့ဘာလဲဆိုတော့အော်ဒီမှာโอเคသွားပြီကျွန်တော်ရဲ့ဝမ်းတော့က case လေးเนาะ1အတွက် case ကလည်းတခါတယ်ပါပြီးသားဒီလိုပဲ3အတွက်ဟောเนาะ case ကပါလာတယ်ဒီ case နဲ့ဒီ case ကမှကြည့်လိုက်ဘယ်လောက်กว่าလဲဗောနော်အရင်လည်းကြီးသွားတယ်ပြောချင်တာက pocket 3ကပို့ပြီးတော့ကြီးလာတယ်ဗောနော်အဲ့လိုမျိုးအဆုမိုက်တယ် okay အဲ့တော့ဗာလဲ။ဟောဒါလည်းဘယ်သူမှမဖက်ပါဘူးနော်။ Okay ကင်မရာတော့ဒီမှာဖြစ်ပါတယ်။ဟာရှာ။ပါဝါလေးနေကြည့်လိုက်မယ်နော်။အော်မိုက်တယ်။ Okay လောလောဆယ်မဖွင့်ခင်ဘာလဲဗာလေးပါသေးလေအရင်ကြည့်လိုက်မယ်နော်။ကဲဒီမှာကြည့်။ကျွန်တော်တို့ blog တွေပါတယ်ရိုက်တဲ့အခါကြာရင်သူ PC နဲ့သူနဲ့အကောင်းဆုံးပဲတကယ်လို့ကျွန်တော်တို့ကမိုက်မရှိဘူးဆိုရင်ဒီကောင်နဲ့တွဲဖို့ကတော့မိုက်အတိတ်တစုံထပ်ဝယ်ရမယ်ပေါ့နော်တော်တော်အဆင်မပြေဘူးဆိုခရီတာကွန်ဘိုမှာဘာပါတယ်လဲဆိုတော့မိုက်တစ်လုံးပါလာတယ်ဒီကောင်ဖွင့်လိုက်ရတယ်ပါဝါဖွင့်မယ်ဒီကောင်ပါဝါဖွင့်ရတယ်တခါတည်းသူ့တန်းချိတ်မယ်အော်တိုပေါ့နော်အာဒါတော့မလည်းမသိနော်ဒါဘက်ထရီဂရစ်တင်နော်ဒါ extension battery grip လေးဖြစ်ပါတယ်ကျွန်တော်တို့ဒီထဲမှာဘက်ထရီရပါပြီးသားပဲဒါပေမဲ့ဒီကောင်ကဘာဖြစ်တယ်လဲဆိုတော့ဘက်ထရီအပူထပ်ထည့်တယ်ပေါ့နော်မကူကြိုက်နေနေကို့မှာဒီကောင်ကိုဘာလုပ်လို့ရလဲဆိုတော့ဘာလုပ်လို့ရလဲအားကြိုတင်လို့ရတယ်ပေါ့နော်အားကုန်တဲ့အချိန်မှာကိုထိုးတုံးလို့ရတာပေါ့နော်အဲ့လိုမျိုးဒါဘက်ထရီဂရစ်အပိုလေးပါတယ်ပေါ့နော်ဥပမာဒီလိုဆက်လိုက်မယ်ဆိုရင်ဥပမာချင်းโอเคအရန်ကွာသွားတယ်ဥပမာချင်း1နဲ့ဥပမာပေါ့နော်ဒီဘက်ထရီဂရစ်မပါဘူးဆိုရင်ဟောဘယ်လိုဖြုတ်လဲတော်သားမျိုးရဖာလူတာတောက်ဖြစ်တော့မှာပဲอ๋อโอเคเดี๋ยวเล่ผิดอ่ะเดี๋ยวเนาะสรุปว่าဒီမှာ battery grip มาตัดတဲ့အချိန်နဲ့ตัดတဲ့အချိန်တော့ Osmo Pocket 1နဲ့ Osmo Pocket 3ဘယ်လောက်กว่าလဲဆိုတော့ဗောနော်ဒီမှာအရန်မောင်းအလုံးထိုင်ကအစအရန်กว่าတယ်အလေးချိန်ဒီကောင်ကနည်းနည်းပေါ့တယ်ဒီကောင်တော်တော်လေးတယ်ပြီးတော့ကင်လာပို့ကြီးလာတဲ့အတွက်ရိုက်တဲ့အခါမှာလက်ကလည်းပုံငိမ့်လိုက်ဗောနော်ဒီကောင်တဲ့ tripod โอเคမှခုန battery grill လေးကိုပြန်ဆက်မယ်ပေါ့နော်ဥပမာနော်မပါလဲရပါလဲဒါပေမဲ့ပါတော့လဲလှုပ်ချင်တာပေါ့နော်အဲ့လိုမျိုးလေဝါမကြီးအရန်မိုက်သွားပြီမကြီးလိုက်โอเคတော့ဆိုပါဝါမဖွင့်သေးဘူးနော်ဒါသူ့ရဲ့ဒါပါသေးလဲဆိုတော့อ๋อဒီမှာနောက်တစ်ခုပါတယ်ဒီကောင်ကဘာလုပ်တဲ့ဟာလဲကောင်ကခဏလေးอ๋อโอเคโอเค sorry sorry ကျွန်တော်သိပြီကျွန်တော်တို့ကဘယ်လိုဖြစ်လဲဆိုတော့ဒီမှာကြည့်ဒီကောင်ကိုတော့လို့ဒီ tripod လေးကိုတော့မယ်ဆိုရင်ဒီဖင်မှာအရစ်မရှိဘူးဒီကောင်အရစ်ရှိတဲ့အတွက်မတုံးလို့မရတဲ့အတွက်ဒီ adapter လေးပေါ့နော်ဒီအဆက်ကလေးကိုသူကထည့်လိုက်မယ်ပြီးရင်ကီလိုအတွက်လှုပ်ထားပေးတာ။အော်မဆိုးပါဘူး။အဲ့ဆိုနော်။အော်ဒီဒီမှာအော် lens တခုပါတယ်ဒီမှာ။ဒါကတော့သူ့ရဲ့ဒီကောင်ရဲ့ normal lens ပုံမှာမှကိုကအခန်းချင်းချင်းလေးထဲမှာရိုက်မယ်ဆိုရင်ဒီမှာ white အတွက်ပေါ့နော်။ lenses တခုပါတယ်။အဲ့ဒီကောင်မှာတက်လိုက်ရင်ပဲပေါ့နော်။အဲ့ဆိုတော့ lens တခုပါသေးတယ်။ white ပေါ့နော်။ okay နောက်တစ်ခုကဒီကောင်ကတော့ဘာလဲဆိုတော့
ဒီကျိုးလေးကအော်ဒီမှာတွဲလောင်းထိပ်ဖို့အတွက်ပေါ့နော်ဒါတော့ကျိုးလေးပါတယ်မယ်ဒီကောင်အမိုက်အတွက်အော်ဒီကျိုးလေးတော့ adapter ကျိုးပဲပေါ့နော်ဒီကောင်အာသွင်းတဲ့ကျိုးဒါပေမဲ့သူလုံးဝ adapter မထည့်ထားပြပါဘူးနော်ပါကင်လေးမှတိအောင်နည်းနည်းလေးဒီမှာဆွဲဖြတ်လိုက်မယ်အဲခွာလိုက်ပေါ့နော်ခွာလိုက်ပါပြီပြီးရင်ပါဝါဖွင့်မယ်อ่าดีโหลแล้วปาวพ่นลงได้เนาะนอกตะคุกก็แบตเตอรี่อ่ะนึกขึ้นปะเลยดีกาวเนี่ยแบตเตอรี่ก็อปอมา59ยาไกลน้องชื่อเราปะเลยออกก็หา44ยาไกลน้องชื่อเราปะเลยไม่รู้นึกซะลงเยอะออกตัวปะเลยดีกาวเนี่ยโอซโมพ็อกเก็ตไวน์อันเนเช่ก็อันเนเช่เราหมดทุกข์ทุกข์แล้วตัวเสียยี้ไปเลยเนาะだแม้ตู้มาดีโหลမျိုးแบตเตอรี่อปอเลยมาปาลาได้ด้วยเราอากုံได้ขาจ่ายเนี่ยตลอดอึดไม่เปียวအစအာကုန်တဲ့အခါကျရင်အပိုလေးတစ်ခုပါလာအဆင်ပြေတယ်ပြောပြချင်တယ်ဗောဒီကောင်တွေကလည်းလဲလို့မရဘူးဗောနော်အထက်မှာဘက်ထရီပဲလိုမျိုးမိလားခေါင်းနေနော်โอเคဒါဖွင့်လိုက်ပြီဆိုတော့ပထမဆုံးသုံးတဲ့ language ကိုရေးမယ်ဆိုတော့ကျွန်တော်တို့ကမြန်မာလို့ဗောနော်မြန်မာလို့မရှိဘူးဗောနော်အင်္ဂလိပ်ပဲရေးမယ်ဗောနော်အာကျွန်တော်ကဘာအဆင်ပြေလဲဆိုတော့ကျွန်တော်သွားဝယ်တော့ကျွန်တော်ကိုဒီမှာလက်ဆောင်တစ်ခုထည့်ပေးလိုက်တယ်128 SD card ပေါ့နော်အဲ128 SD card လေးလက်ဆောင်ရတယ်အဲ့တော့ပြီးမှပဲထည့်ရမယ်ပေါ့နော်ပြီးတော့ဒီမှာ lens တုပ်ဖို့အတွက်အပိုလေးတစ်ခုလက်ဆောင်ရသေးတယ်ဟောအရန်မိုက်တယ်ကွာဌာနနိုင်နော်ဟောကျွန်တော်တို့ read တွေဘာတွေရရင်လဲဒီမှာပြီးဒီကောင်ပါဝါဖွင့်လိုက်ရင်ပဲဆိုတော့ read တို့ short တို့အတွက်လက်ဆင်ပြေတယ်ဝါโอเคနော်အဓိကဒီဗီဒီယိုကဒီ Osmo Pocket 3နဲ့ Osmo Pocket 1ကျွန်တော်သုံးတဲ့ဒီကျွန်တော်ရေးသုံးခဲ့တဲ့ဟာနဲ့ကိုရှင်ပြတာဖြစ်ပါဘောနော်လောပေါ်ပေါ်ပါရိုက်တဲ့လူတွေအကေ၍အဆင်ပြေတယ်ဆိုရင်ဒီဟာတော့အကောင်းဆုံးဖြစ်ပါတယ်ဘောနော်အဲတခုရှိတယ်ဗာလဲ GoPro ရှိတယ်ဘောနော် GoPro တွေကြတော့အဆင်မပြေဘူးဒါတော့ပွပွင်းလင်းလင်းပြောပြတာဘောနော်ဒါ company ကို fight တာမဟုတ်ဘောနော် GoPro တွေကဘယ်လိုအဆင်မပြေလဲဆိုတော့ဒီကောင်ကညအချိန်မှာမီးကြောင်းတွေမှာအပေါ်တော့သူ့ shutter speed မလိုက်နိုင်ဘူးဒါပေမဲ့ဒီ1မှာကတည်းကဒီကောင်ကိုလေညအချိန်မှာမီးအောင်အောက်မှာရိုက်ရင် flick ကလောကမထဘူးဒီကောင် also pocket 3ဆိုဖူကောင်းမှာပေါ့နော်လောက flick ကမထဘူးပေါ့နော်အဲ GoPro တွေမှာကြာတော့အဆင်မပြေပေါ့နော်ဒါကြောင့် camera တက်တေးလိုချင်နေဆိုရင်တော့ဖြစ်နိုင်ရင်တော့ DJI ပစ္စည်းကိုတော့ဝယ်ဖို့အကြံပြုချင်တယ်ပေါ့နော်သူကဖူကောင်းပါတယ်လို့ပေါ့နော်ဒါလား loss 1နဲ့3ကိုပြပြချင်းဖြစ်ပါတယ်ဒီနေ့ဒီဗီဒီယိုလေးကဒီလောက်ပါပဲဒီဗီဒီယိုကိုဝင်ရောက်ကြည့်ရှုအားပေးတဲ့မိတ်ဆွေတင်ငယ်ချင်းများအားလုံးအထူးပဲကျေးဇူးတင်ပါတယ် Thank you ပါ